ကင်းနီပင်နယ်လွယ်ကော်မြို့နယ်ကြောက်ကြီးကျေးရွာမှာစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်လေသမားတစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကျေးရွာနေပီတူတွေကပြောပါတယ်။ဖေဖော်ဝါရီလ22ရက်နေ့ညနေ3နာရီအချိန်လောက်မှာကြောက်ကြီးရွာတံတားအနီးလက်နက်ကြီးကြောက်ရောက်ပောက်ကွဲခဲ့ပြီးအဲ့ဒီလေသမားကိုထိမှန်ခဲ့တာဖြစ်ပါတယ်။ကြောက်ကြီးရွာမှာလက်နက်ကြီးကြောက်ရောက်ပောက်ကွဲတာကဒီတစ်ကြိမ်ဟာပထမဆုံးအကြိမ်ဖြစ်ပြီးစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲရန်တမ်းပစ်ခတ်ခဲ့တာလို့ရွာသားတွေကပြောပါတယ်။လက်နက်ကြီးထိမှန်တူမှာအသက်50အရွယ်ဦးအောင်ဖေဖြစ်ပြီးလွယ်ကော်မြို့နယ်နွားလဝိုးကျေးရွာအုပ်စုအောင်တပြေကုန်းကျေးရွာမှာနေထိုင်သူဖြစ်ပါတယ်။လက်နက်ကြီးထိမှန်တုန်းကတတိလေးမိမျောနေခဲ့တယ်လို့ဆိုပါတယ်။